ကလေးပုံနဲ့အတန်ဖိုင်နဲ့ပို့ပါတယ်ပြီးရင်ဝေးသိန်း3000နဲ့ရွေးဖို့ကလေးကကျွန်တော်သားမှကျွန်တော်သားကျွန်တော်သားအတန်နဲ့ဟိုဟာသူတို့ပေါ်ထားတဲ့သူတို့ဆရာဆိုတော့သူတို့မှာအကြံဉာဏ်တစ်ခုကရှိ ོས་ ရှိရပါမယ်ပြောရင်ကလည်းတော့ဘာကွာဇွဲဝလာကောဖိဖိဇွဲဝလာကောဆိုပြီးတော့ကလေးမှငိုပြီးတော့အာဝန်ထဲအတန်နဲ့ဟိုကျွန်တော်တို့မှာအဲ့ဒီတန်ဟိုဟာပြီးတော့ကျွန်တော်လုံးဝအောင်နားမထောင်နိုင်တော့ဘူးကလေးခေါ်သွားတဲ့သူနဲ့အနီတို့အိမ်ရဲ့ဆက်ဆံရေးအခြေအနေလေးကိုကြည့်ပြရတယ်ဆက်ဆံရေးလည်းကောင်းပါတယ်ကျမတို့သူတို့နဲ့ပေါင်းခဲ့တာဆိုရင်ဆယ်ပြည့်နှစ်တိမစားတော့ပါဟုတ်ပါဘူးမိသားစုလိုနေတယ်ပြီးတော့ဒီအခန်းကိုလည်းကျမကိုယ်တိုင်ဒီနားမှာနေနေဆိုတော့ကျမကိုယ်တိုင်အားပေးထားတာပါဟုတ်ကလေးကလေအဲ့ဒီအိမ်မှာကလေးတွေရှိလားဆိုတာနဲ့နောက်ပြီးအဲ့ဒီအိမ်ကကလေးတွေနဲ့ဒီပျောက်သွားတဲ့သားလေးနဲ့ရင်းနှီးလားဆိုတာလည်းသိချင်ပါတယ်ဒီနေ့ဆိုတော့ညမန်းတော့တန်းတယ်ပေါ့နော်ဟိုရင်းရင်းနှီးနှီးဟိုလိုဆော့တာပြူလာတာတော့မရှိဘူးအရွယ်လေးလည်းဟာတယ်ပြီးတော့ကိုယ့်ဘက်ကသူကတမီ200ဩဟုတ်ကဲ့ပါရှင်ဟုတ်အဲ့ဆိုဟိုပေါ့ဒီကလေးလေးနဲ့ပတ်သက်ပြီးတော့အနီတို့ဟိုပြန်ရောက်လာတဲ့အချိန်မှာသူ့ကိုဘာတွေကြွေးတယ်ဘာညာအဲ့လောက်ကိုတိထားသေးလားမသိဘူးဩသူ့ကိုတော့မေးပါတယ်သားခင်းစားရလားဆိုတော့စားရတယ်ကြွေးတယ်မောကြွေးလားကြွေးတယ်တမီကြွေးတဲ့အခါမှာလည်းဘွားခင်းပါတယ်နေပါတယ်မပါတယ်နေမပါဘူးအဲ့ဖုန်းလေးပါတယ်ပေးသုံးတာအစမေးတယ်သားဖုန်းသုံးရလားဒီရွေးလေးဆိုတာဖုန်းမဲ့တယ်လေအဲ့တော့ဖဖဖုန်းပေးတော့တယ်ဖုန်းပေးပေးတယ်ဂိမ်းဆော့တယ်အဲ့တော့တာဝန်တင်နေကုန်ပေးထားလားတညာလုံးပေးထားလားဆိုတော့နေ့လည်းပေးတယ်ညလည်းပေးတယ်ဟောအဲ့လိုဖုန်းကိုရေရှည်ပေးထားတာဘာလို့လို့အန်ဒီထင်လဲကလေးမြင်အောင်လို့တော့အန်ဒီထင်ဟောဟုတ်ကဲ့ဟုတ်နောက်ပြီးတော့လေသူကတခုရှိတာပေါ့နော်ဟိုဒီဘက်ရင်ကိုကလေးကလှမ်းမြင်ရလားအန်ဒီတို့အတန်နေကြရလားပေါ့အဲ့လိုမျိုးအမေးမိတယ်အမေးတယ်ဟောပေါ့အန်ဒီကငိုတယ်ငိုပြီးတော့ခုနီးလေးကိုလေအဲ့လိုပေါ့ခေါ်တယ်ခေါ်တယ်ဆိုတာကပုံကြီးလေးရှိတဲ့နေရာကြားအောင်ပေါ့အတီးရဲ့စိတ်ပေါ့နော်ခွားရဲ့စိတ်ပြောင်းရင်စိတ်ခံစားမှုလည်းပေါ့နော်ဟောငါဒီလိုပြောနေငါမိလေးကနေရရာကပေါ့ကြားလိုက်လေဆိုတော့ခိုင်ကျက်နဲ့ခေါ်တယ်ပြောတယ်ဒါပေမဲ့ခလေးပြောင်းအောင်လဲဆိုမှမေးတယ်ခွားကငိုနေတာတာရဲ့တာမကြောက်လို့ဆိုဆွေးမကြောက်ဘူးလို့ပြောတယ်မကြောက်ဘူးဆိုတဲ့အကြောင်းရင်းကလည်းသူကအပေါ်မှာတစ်ထပ်ပါတယ်ခေါ်ထားတာလေအဲ့ပေါ်တစ်ထပ်ထဲမှာလုံုံနဲ့နေရာမှာခေါ်ထားတော့ကလေးကမကြားဘူးကလေးကိုခေါ်သွားတဲ့နေရာဟာလေးကိုဘယ်လိုမျိုးတည်ထားလဲကလေးခေါ်သွားတဲ့နေရာတော့ကလေးနဲ့အန်ဒီကအငဲတဲ့အထူးနေတယ်အဲ့ဒီနေရာကျတော့အပေါ်မှာနေပြီးတော့သူ့ကိုယ်ရည်လုပ်တဲ့သူကတနည်းလားလေကိုကြောင်းတော့မှာမဟုတ်ဘူးသူချုပ်ပေးမယ်ဒါကြီးဆင်းခဲ့တော့ဆိုတော့ကလေးကအန်ဒီနဲ့အထူးတွေကနေအောက်ကိုဆင်းသွားတယ်သူလည်းဆင်းသွားပြီးတော့အန်ဒီနဲ့တော့လိုက်ခဲ့လိုက်ခဲ့ပြီးတော့ကိုယ်ရည်ကကိုမှုဂျုံကအဲ့လောက်တော့စကားချလိုက်တယ်ငါသားထိုင်ဆောင်နေတော့ဖုန်းလို့ပြောတယ်အဲ့ဒါနဲ့ကလေးကအိမ်ရှိမှာပုံမှန်နဲ့အများတန်းနဲ့တိုင်းဒီလိုပဲနေတယ်ဒီတော့ကလေးကအိမ်ရှိမှာတနက်ကလေးနဲ့ခေါ်အဲ့တော့အန်တီတို့ကမုံရောင်းသည့်အတွက်အထဲထဲမှာအန်တီကမုံကြီးတွေချိုးနေတာဒါမှလည်းအန်တီရဲ့အကျင့်ကဘယ်တော့နေနေပေါ့နော်ကလေးကိုခေါ်တဲ့အကျင့်ရှိတယ်တားရည်ဇွဲရည်အများတန်းခေါ်တဲ့အကျင့်ရှိတယ်အန်တီမှာအဲ့တော့အန်တီကခေါ်လိုက်တယ်တားရည်ဇွဲရည်ဆိုတော့ပြားတယ်မသားလို့အောက်ကိုဆင်းနေတော့ဟုတ်တယ်ဆိုပြီးတော့တနက်တလေးတပြတ်တက်နဲ့ပေါ့နော်ခုံလေးပေါ်မှာထိုင်ပြီးပြည့်နေတယ်အဲ့တော့အန်ဒီလည်းဘူးလေးပေါ့နော်မဲချိုးရယ်ချိုးနေရင်လည်းတနတ်တန်ပြောက်သွားတယ်တနတ်တန်ပြောက်သွားတာအန်ဒီကတားရည်ဇွဲရည်ဆိုတော့ထူတော့အဲ့ဒါနဲ့အန်ဒီလည်းချက်ချင်းအန်ဒီတားငယ်ကိုတားငယ်မိတူကိုခေါ်တာထူမှုမသာဖွက်ကြည့်စမ်းလို့ဒီလိုဟိုမှာတားလုပ်တဲ့သူကချက်ချင်းထွက်လိုက်တယ်ဒီထွက်ပြီးတော့ဇွဲရည်ထွန်းရည်ဇွဲရည်ဆိုပြီးခေါ်တယ်ခေါ်တော့ကြောက်မရအဲ့ဒါချက်ချင်းတားကလက်ပတ်ပြီးတော့အနန္နာကိုရှာတယ်ပြီးတော့ဒီပီလေးလေးကလေအန်ဒီရောအိမ်မှာစနေကြည့်လို့ဆိုရင်ပို့ပေးတယ်ပေါ့နော်အဲ့လိုနေတိုင်းလည်းဘယ်တော့မှပို့ပဲဆန့်ကြည့်ရဆန်းလို့မတော်တတ်ဘူးခေါင်းရင်တော့မတိုက်ဘူးအဲ့လိုပေါ့အိမ်မှာပဲအဲ့လိုပဲနေတယ်ပုံပန်းလမ်းဒီဘက်တန်းလည်းမကူးတတ်ဘူးကလေးကအကိုအဲ့ဆိုရင်တို့ဒီကလေးလေးကိုခေါ်သွားရတဲ့အဓိကကြီးရချက်ကအကိုအနေနဲ့ဘယ်လိုမျိုးထင်လဲပေါ့နော်ဟောပေါ့မင်းမနဲ့လို့ကလေးတွေ့မှဆိုရင်ညာပေါ့ညာအဲမနဲ့ချင်းအရင်တခါ9နိုင်လောက်လားမသိဘူးဈေးနှုန်းပါလို့ဈေးနှုန်းမှာတော့ရှိပါတယ်အဲဟိုကလေးပုံလေးနဲ့အဲမစိတ်ဟိုဗိုက်ဘာနေတခါတခုပို့ထားတယ်ပေါ့အဲ့ဒါကျွန်တော်လည်းတနေ့ကုန်ချာညညကြလဲအချိန်တော့မှမဟုတ်ဘူး9နာရီကျော်လာပါလဲမသိဘူးထားပါတော့အဲ့ဒီမှာကျွန်တော်တို့ထပ်ပြီးတော့ကလေးပုံနဲ့အတန်ဖိုင်နဲ့ပို့ပါတယ်ပြီးရင်ငွေ3000နဲ့ရွေးဖို့မနက်ကိုသူရွေးရမယ့်နေရာကိုပြန်အကြောင်းကြားမယ်သူပြန်ဆက်သွယ်လိုက်မယ်သူတို့ဖွဲ့စည်းဟိုဟိုထိခိုက်အောင်မလုပ်နဲ့ထိခိုက်ရင်လုပ်ရင်ကလေးကိုတတ်ပြစ်မယ်ဆိုတော့သူရောက်တာပို့ပါတယ်ပြီးတော့ဒါနဲ့ကျွန်တော်တို့ကလည်းပြန်ပို့ထားလိုက်တယ်ကျွန်တော်တို့အဲ့လောက်လည်းမရှိပါဘူးမလုပ်ပါနဲ့ဘာညာဆိုကျွန်တော်တို့ရေးတဲ့စာကိုသူလုံးဝမကြည့်ဘူးအဲ့တော့ပြန်တွေ့တဲ့နေ့မှာလဲအဲ့ဒီအခန်းဘေးနားမှာဟိုကျွန်တော်ကတော့မမြင်ခဲ့ဘူးပေါ့လေကလေးကိုသွားခေါ်တော့ကျွန်တော်အဖေမေတို့သွားခေါ်တော့ကြာအဲ့မှာဟိုဟာဟိုကလေးတယောက်ကောင်းဆက်တဲ့အိတ်ကြီးတော့တွေ့တယ်ပေါ့သူတို့ဖြစ်ပြောင်းမှုအတွက်စီစဉ်တော့စီစဉ်ထားတယ်
ဟိုဟာနောက်တော့အရင်ဟိုဟိုပြည့်တော့သူတို့ခက်ပေါင်းမရှိတဲ့ခါကျမှသာဟိုကျွန်တော်တို့ဟိုဒီလိုပို့တက်ပြီးကလေးဘယ်လိုပါ냐ဆိုတော့သူတို့မှရည်ရွယ်ချက်တခုကရှိကိုရှိရပါမယ်ရှိရပါမယ်ဟုတ်တယ်ဘာလို့လဲဆိုတော့ခြေပိုင်းမှာလည်းကျွန်တော်တို့ဒီကလေးကြောင့်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်ရှိကိုဝင်တောင်းခံတဲ့ဟာရရှိတယ်ဒါပေမဲ့အဲ့ဒီဟာကြီးကျရင်ကျွန်တော်ကလိုက်တယ်ဟုတ်ပြီကျွန်တော်တာဝန်ပိုင်ပါကနေပုံလေးတော့၎င်းကျွန်တော်သားနဲ့ဖုန်းလေးတော့ပေးဖြည့်ပါတော့ခင်ဗျားတို့ချိန်တဲ့နေရာလာမယ်ငွေပေးမယ်ဆိုတော့တရားမှအဲ့ဒီလိုပို့တဲ့ဟာကြီးမရှိပါဘူးဟိုအလိန်ညာကြီးပေါ့ငွေညစ်တဲ့ဟာကြီးရှိခဲ့ပါတယ်ဒါပေမဲ့ဒီနောက်ပါဖြစ်တဲ့ဟာကတော့ကလေးကကျွန်တော်သားမှကျွန်တော်သားကျွန်တော်သားအတန်နဲ့ဟိုဟာသူတို့ပေါ်ထားတဲ့သူတို့ရှိရဆိုတော့သူတို့မှအကြံဉာဏ်တစ်ခုကရှိကိုရှိရပါမယ်အခုအဲ့ဆိုရင် Viber ကနေပုံပဲပို့တာလားကလေးရဲ့အတန်ရောပို့တာလားအတန်ဟာရောပို့ထားပါတယ်ဩဟုတ်ကဲ့ဆိုရဲလဲကျွန်တော်အဲ့ဒါကြီးလည်းကိုအပ်ထားပါတယ်ဟုတ်အတန်မှာကျတော့ဘယ်လိုမျိုးသူကပြောခိုင်းထားလဲမသိဘူးနော်ပြောခိုင်းခိုင်းတော့ကွာဇွဲဝလာကောဇွဲဝလာကောဖြစ်ပြီးဇွဲဝလာကောဆိုပြီးတော့ကလေးမှငိုပြီးတော့အာဝနေအတန်နဲ့ဟုတ်ကျွန်တော်တို့မှာအဲ့ဒီတန်ဟောပြီးတော့ကျွန်တော်လုံးဝနားမထောင်နိုင်တော့ဘူးအဲ့တော့လေဟိုအဖေအမေနဲ့မျိုးသမီးကိုတည်ပြီးလို့ရှင်လည်းမဖြစ်ဘူးသူတို့ဘလို့မှမခံနိုင်ဘူးဆိုတော့ပြီးတော့စင်တော်ရေကျွန်တော်ညီရေကျွန်တော်ဦးလေးနောက်ပြအကူတရားဝင်နေတယ်ပဲဟိုအဲ့ဒီကိစ္စကိုပြီးပါတယ်ဦးဟိုကသမီးကတည်ချင်တာဥကအဲ့ကလေးကိုအဲ့ဒီမနဲ့သွားခေါ်တဲ့အခြေအနေပေါ့နော်ဒါဦးပြောလို့ရတဲ့ဟာပဲပြောပြနေတော့ရရဟုတ်အဲ့ဒီနေ့မနဲ့ဖြစ်စဉ်လေးနဲ့ဦးသွားတဲ့အချိန်မှာတွေ့ရတဲ့ဟာလေးတွေပေါ့အဲ့ဟာလေးတွေအဲ့ဒီပေါ့နော်ကျွန်တော်သို့ဟိုပါပေါ့မားနာကြီးဝင်လောက်ပါတန့်ဘူးတက်တိုင်းကသူ့ရဲ့ဇဝအမှုဒရာထပ်စလိုက်တဲ့ကတော့ကျွန်တော်အမျိုးသမီးကိုပြီးတယ်ချိတယ်ဆိုကျွန်တော်မျိုးလက်ထလာတော့ဖုန်းတိုင်လိုက်ဖုန်းတိုင်လိုက်တော့အဲ့မှာသူကဘာပြောလို့ဆိုတော့အဲခုကျွန်တော်တို့နေတဲ့နေရာနဲ့ထားတဲ့နေရာနဲ့ပြီးတဲ့လမ်းလောက်ဘက်ကတလန်းလောက်မှာအဲ့ကိုလာခဲ့ကြဘူးဟောသူ့ရဲ့ဒုတိယမှုကိုပြောချင်လို့ပါသူအမျိုးသမီးရဲ့လှုပ်ဆောင်ချက်ကိုဟိုမသိငါလို့ပြောချင်လို့ပါဆိုတော့ခေါ်တယ်ခေါ်လိုက်တော့အဲ့တော့ကျွန်တော်တို့ကသွားတယ်သွားလိုက်တော့တွေ့တယ်တွေ့လိုက်တော့အဲ့ဒီမှာလိုင်းကြားထားတယ်ပေါ့သူလူသမီးကအဋ္ဌံဝင်နေလို့အဲ PC ကိုမကျော်ခင်းနဲ့မင်းတို့သားပါကျော်လာရင်အဲ့အန်တွေဆိုးရင်ရတယ်ဆိုပြီးတော့ပြောလို့အဲ့ဒါနဲ့ကျွန်တော်တို့မဟုတ်ပြီးတော့ရဲဘူးတော့လွန်ခဲ့တဲ့နှစ်ရက်သုံးလောက်ပါမှာသူ့ကိုမတင်ပါဘူးတော့မတင်တော့ဒီလိုလိုဖြစ်လို့အဲ့ဒါနဲ့ကျွန်တော်ဦးမားကိုလမ်းပေါ်ကျွန်တော်အမျိုးသမီးကိုလမ်းပေါ်တကင်းပို့တာပေါ့တက်ပြီးတော့တိကူကိုကျွန်တော်တို့လင်မတရားပို့အဲ့တော့တက်ကြည့်ဖို့ပြောတဲ့အခါမှာကျွန်တော်ကဖြစ်ချင်းပဲကျွန်တော်အိမ်ကသားကျွန်တော်သားငယ်ရဲ့အင်္ဂါဒီလေး၂ယောက်ရဲ့အားလို့ကျွန်တော်တို့၄ယောက်ကျွန်တော်မျိုးသမီးရောလိုက်လာတယ်ကျွန်တော်မျိုးသမီးကတော့သူ့အမျိုးသားနဲ့အဲ့ဒီလုတ်ခဲ့ခါရခါမျိုးသမီးရဲ့အမျိုးသားနဲ့သူတို့ပြောတဲ့ line ကိုမကြော်ဘဲနဲ့ရက်နေခဲ့တယ်ကျွန်တော်တို့၄ယောက်ကကျွန်တော်ဥဆောင်ပြောအရင်ဆုံးတက်သွားတယ်တက်သွားတဲ့အခါမှာကျွန်တော်နဲ့အတူတက်တဲ့အားလို့ကျွန်တော်သတိပေးလာတယ်သတိဝရိယနဲ့နေဖို့အဲ့ဒါနဲ့ကျွန်တော်ဒီကောက်ပေါ်နေဒီကောက်ကနည်းနည်းကျင်းတယ်မှတ်တယ်အဲ့တော့ကျက်သွားလိုက်တော့သူ့အိမ်ငယ်ဖွဲ့စည်းပုံနဲ့ကျွန်တော်ကအရင်တစ်ခါကြောက်ပူလာတယ်ကျွန်တော်လင်မယားတယောက်ကအိမ်ကိုခေါ်လို့ပြတယ်အဲ့ဒါအဲ့ဒီတိုင်းကျက်သွားတော့တွေ့တွေ့ချင်းပါလို့တယ်ဒီကန်ကြီးကိုဒီလောင်ကန်ကြီးကိုဒီလောင်ကန်ရဲ့အနောက်မှာဒီကိုကန်ကြီးတယ်အဲ့ဒီမှာကျွန်တော်ကဘူးကိုဆွဲလိုက်မှာဆွဲလို့မရဘူးအတင်းကနေပဲလော့ချတာနောက်အနောက်ဘက်ကနင်းနေပြင်ပါပြီးလေးစားကောင်းကိုထွက်တဲ့တကားတော့ပိတ်လော့ထားတဲ့ကျင်းနေအဲ့တော့ဖွင့်လို့ကျွန်တော်ဖွင့်တယ်အရင်ဆုံးအဲ့ဒီကိုကြည့်တယ်ကြည့်လဲပြီးတော့ကျွန်တော်ပြန်လာတယ်ကျွန်တော်သားတွေမိတွေကိုပါလို့မျိုးဆင်းနေလောက်တာဒီခန်းထဲပဲရှိရမယ်အဲ့တော့အဲ့ဒီမှာကျွန်တော်ညီလေးရတယ်ဘာလို့ဟုတ်ကဲ့ထောင်းထူးလာအောင်အောင်အမှန်ကြားတယ်ပေါ့အဲ့ဒါနဲ့ကျွန်တော်ကနောက်တစ်ချက်ဆွဲပွင့်ဆွဲပွင့်လိုက်တော့ဆွဲလို့မရဘူးအဲ့ဒီမှာသူကအခန်းထဲကနေပြီးတော့အဖေကြီးလာဆိုတော့ကျွန်တော်လမ်းပြတော့အတန်းကြီးအဖေကြီးဆိုတော့သူကဘာလဲသူကသူ့ရောက်ကြားကိုခေါ်တဲ့ဟုတ်သူကလေးကိုခေါ်ထားတဲ့အမျိုးသမီးရဲ့ယောက်ျားကိုဟုတ်တယ်ကလေးကိုခေါ်ထားတဲ့အမျိုးသမီးရဲ့ယောက်ျားကိုခေါ်ထားတယ်အဲ့တော့ကျွန်တော်တို့ကအตาလေးနေလိုက်သေးတယ်အတန်လည်းမပြီးသေးဘူးနောက်တစ်ခါတစ်ခါနာနာလေးဆွဲဆိုကျွန်တော်လှုပ်လိုက်တယ်လှုပ်လိုက်တဲ့အခါကျတော့ဒါကထပ်မိတယ်မိတဲ့အခါမှာအဲ့တော့ကျွန်တော်မဟုတ်ဘူးသူလေးနဲ့မမ်မီအဝါဦးမားနဲ့ဟောဆိုပြီးတော့ကျွန်တော်အတန်ပြလိုက်အဲ့ဒီမှာသူကဂျက်ကနေဖွင့်လိုက်ဖွင့်လိုက်တဲ့အခါမှာသူကအချိပဲဟိုမြင့်တာသူတို့ကျွန်တော်ကအနောက်ဘက်ကနေပြီးတော့သူ့ထုတ်လိုက်တယ်အဲ့တော့ထုတ်လိုက်တော့သူ့လက်ထဲမှာဘာမှမပါဘူးဆိုတော့မှအဲ့တော့ကျွန်တော်သားငွေရနေတော့ဆောင်းပြီးဆွဲလိုက်တဲ့အခါမှာကလေးကမြင်လိုက်တော့ဟာသားသားဒီမှာလားဆိုတော့ကျွန်တော်ကကျွန်တော်သားကိုကောင်းမကလေးကိုပေါ်ပြီးတော့ဆင်းသွားလိုက်တော့အာသူ့ကိုထုတ်ထားမယ်အဲ့ဒါဆိုရင်ဟိုပါဗောအဖေကြီးလားလို့ခေါ်တာအဲ့ဖမ်းထားတဲ့အမျိုးသမီးကပြောတာဗောဟုတ်တယ်ဖမ်းထားတဲ့အမျိုးသမီးကပြောတာအော်သူ့ယောက်ျားလားဆိုပြီးတော့နမ်းမိတာအဲ့ဒီမှာဥကသဘောကအဲ့ဆိုရင်သူကကလေးနဲ့သူနဲ့အဲ့ခန်းနဲ့အတူတူရှိနေတာဗောဩဟုတ်ကဲ့ဟုတ်ဟုတ်ယောက်ျားမှာအဲ့မှာအောက်မှာတော့ပြင်းနေတာတယ်ဘာကင်းလဲတော့တောင်းသွားတော့သူတို့ဒီလူဆောင်မှာသူနော်
ောက်ချင်းတော်လည်းရှိတယ်ဒါပေမဲ့ချင်းတော်ကတော့တတ်ထားတယ်သူကတော့ရင်ပေါင်းချိုင်းနဲ့ဖွဲ့လာလိုက်ဖွဲ့လာတော့ကျွန်တော်လည်းသူ့ထဲမှာအခုပေါ်မှာသူ့ရင်တော့ကျွန်တော်ကတော့ကနေပဲကျွန်တော်ကထိုးလို့ရတယ်ဆိုတော့အရင်ဆုံးထုတ်ခဲ့လိုက်အဲတော့သူ့လက်ထဲမှာဘာမှမပါဘာမှတော့ကျွန်တော်ညာဆောင်းတော့ဆောင်းမနေနဲ့လှုပ်လို့တော့ဆွဲယူလိုက်တယ်အဲတော့ကလေးကခေါင်းလေးပေါ်တော့အောက်ကနေတော့ယူပြုံးပြီးတော့အရာရာနဲ့သမီးတည်ကျန်တာကြာနောက်ထပ်တစ်ခုပါဗောနော်ဟိုဒီကလေးလေးကလေဟိုဖတ်ချက်ပြောသလိုမျိုးပေါ့နော်ဒီဘက်ဒီအဖိုးဖားလက်ထဲကနေဟိုဒီလိုမျိုးပျောက်သွားတာဖြစ်တဲ့ဟာနဲ့ပတ်သက်ပြီးတော့ဟိုအဖိုးရဲ့ခံစားချက်ကောအဖွားခံစားချက်ကောတည်ကျန်လို့ပါအော်ဖွားခံစားချက်ကတော့သမီးကအခုဖြစ်ပြီးတဲ့အချိန်မှာဖွားရဲ့ခံစားချက်ကနောက်ဆုံးအခုမှအဲ့ဒီစိတ်ကအကြီးကြီးနေအဲ့ဒီရေပဲရောအဲ့ဒီခံစားတိုင်းဘယ်လိုလဲအဲ့ဒီဘာလို့လဲဆိုတော့သားလုပ်တဲ့ကောင်မအေးမအေးကိုယုံကြည်စိတ်ချလို့လာပြီးပို့ထားတဲ့ကလေးလေးပြီးတော့ကိုယ့်ရဲ့မိကလေးเนาะအဲ့တော့အဲ့လိုဖြစ်သွားတဲ့ကျွန်မပို့ပြီးပို့မှာဟိုဘလို့ကောင်းလဲဖားရီတယောက်နေနဲ့ကိုယ့်ကိုယုံကြည်လို့လာပြီးတော့ပို့ထားတဲ့ကလေးလေးကကိုယ့်လက်ထဲမှာပျောက်သွားတယ်ဆိုတော့သူလည်းဘာနဲ့မှကိုဘလို့ပြောရမှန်းလို့မသိတော့ဘူးတအားခံစားရတဲ့အဲ့လဲမအိမ်နဲ့စားလဲမစားနိုင်ဘူးငါမီးလေးဒါမဲ့ကိုယ်စိတ်ထဲမှာတော့ခိုင်ကြတော့ရှိတယ်ငါမီးလေးကကောင်းမွန်မွန်လေးနဲ့ငါရင်လို့ပြီးတော့ပြန်ရောက်ရမယ်ဆိုတော့ယုံကြည်ချက်ကလေးပေါ့နော်အဲ့ဒါလေးတော့ထားတယ်ဒါပေမဲ့အဲ့ဒီအတွင်းမှာပုံနဲ့အကူကတော့ဘလို့အူမန်းကုန်ပြီပြောလို့ကိုပြောပြတတ်နိုင်ရင်ဒီရဲ့အဲ့ဒီအသက်60ကျော်မှလည်းဒီလိုတွေ့ကြတာခါမှမဖြစ်ဘူးဟုတ်ဒါမှမဟုတ်ဦးစိုးတော့နော်ဟိုပေါ့နောက်ပြီးတော့ဒီဟိုဟာအခုကဘယ်လိုမျိုးလေးခံစားလဲ။အေးအဲ့ဒီညကတော့ပူပူသွားတာပေါ့နော်။ကျွန်တော်ကဓာတ်ရည်ထိုးမှတော့ခဏဆောင်ပြီးဘူးပြန်လာတယ်။ကျွန်တော်ကရည်ထိုးမယ်ပြောလိုက်ကျွန်တော်ရဲ့အိမ်ကနားယူကျွန်တော်ရဲ့နားရတော့5မိနစ်10မိနစ်လောက်ပြန်။ကြည့်လိုက်တော့သူက3နာရီပြတယ်။3နာရီပြတယ်။အဲ့ဒါနဲ့ကျွန်တော်ပစူးရေဝပစူးလေးကိုလဲလိုက်တယ်။လဲလိုက်တော့ကျွန်တော်ဒီလေးကဂျုံအိမ်မှလာမျိုးဘာလို့မလို့တော့သူကကကြောင်အဲ့ဒါဆိုကွာငါရေထူးမဲ့တက်လက်ဆာလည်းငါချပါမယ်ပေါ့။အခုအပသွားချိုးချိုးပါရပါမဟုတ်ပါဘူးငါချလိုက်ပါမယ်ပေါ့။ရပါတော့ဘာမှကြာတာမှမဟုတ်ခနဲ့။ဆိုတော့တိုးလေးအိတ်လေးကိုဖြီးတုံးချီနေတယ်။ဒီရှိရအတန်တားတော့ကျွန်တော်အဲ့မှာလုံးတော်မှစကားမချလိုက်ရဘူး။ငါရေကြည့်လိုက်တော့လေ3နာရီ5မိနစ်တော့မဟုတ်ဘူး။5မိနစ်တော်တော်လေးပဲ။တရ5မိနစ်ခွဲလောက်ဖြစ်ချင်တယ်။အဲ့တော့ကျွန်တော်လည်းယူလို့မရကျွန်တော်ချက်ချင်းပဲ။အဲ့တော့မင်းကဘယ်ကြည့်မင်းကဘယ်ကြည့်ဟိုတယောက်စီကြည့်တယ်ငါတော့ငါဒီဘက်ဆိုင်ကနေလိုက်မယ်ဆိုတော့ကျွန်တော်ရောက်ဘက်ကဒီအဲ့ဒီကလေ supply ချက်ရှိတော့ချင်းတယ်ဒါမဲ့သူတို့ကိုဘက်မှာ supply ချက်ရှိတော့သူတို့ဘာပဲပြောပဲအဲ့ဒီဘက်တော့တွားမှာပြန်ဖြစ်နိုင်ဘူးအဲ့တော့ဒီဘက်လမ်းကြားတွေမှာတွားမှာဆိုတော့လမ်းကြားတွေကဆိုင်ကနေလိုက်တော့သုံးပြီးတန်းတော်လမ်းလာပြတ်တဲ့ကျွန်တော်အောင်းပင်လေအထိတော်တောက်ပြန်လိုက်ချက်ချင်းပြီးတော့မှပြန်လာတော့ဖြည့်ကြကြပြီပေါ့နော်ပြန်လာပြီးတော့တတ်နိုင်တယ်မှာအကုန်လုံးသူ့အဖေကိုလည်းအကြောင်းကြားခိုင်းထားလိုက်တာပေါ့နော်အဲစိတ်ရေးထားကျွန်တော်ကိုယ်တိုင်စစ်တယ်အကမင်းစိတ်ရေးထားတော့သမီးဝေဝေကိုမပြောနဲ့တော့ချွေးမအောင်ပါတော့စိတ်ရေးထားမင်းအမြန်လုံးလာလေဇိုးပြပြောက်သွားလို့အဲ့ဒီမှာကျွန်တော်ဆက်သွယ်လိုက်ဆက်သွယ်လိုက်ပြီးတော့ကျွန်တော်ဒုစရာရှိတာတွေလုပ်တယ်ပေါ့နော်ဟုတ်တချို့ဟိုဟာတွေကြတော့ဟိုပါပေါ့နော်အဲ့ဒီမှာကျွန်တော်လိုက်ရှာတယ်လိုက်ကြတော့ညရောက်လာတဲ့အခါကျရင်စိတ်ထဲမှာတုံ့ဝင်းဝင်းပေါ့ပထမတော့နေပိုင်းတော့စိတ်လုရှားမှုနဲ့ပေါ့နော်အဲ့ဒီနေ့တွေကဆိုကျွန်တော်သမီးကိုမစားနိုင်အပရမတရဲ့နှစ်ရဲ့အဲ့လိုမစားနိုင်ဘူးပေါ့နော်အဲ့ဒါမျိုးလေးအဲ့တော့မနေ့ကကြတော့လေထည့်ပြောလို့ဟိုပါမနော်ဘီနေနေကလေလူယုံလုံးခေါ်ကြတာပေါ့နော်တော်တော်များများအဲ့ဒီပုံမှာရောဒီတစ်ဖက်အရင်ဖြစ်နေမလားလို့အနေနဲ့ဦးကိုစဉ်းစားမိနေတာလေစဉ်းတော့စဉ်းစားမိတယ်ဒါမှလည်းစဉ်းတော့စဉ်းစားမိတယ်ဒါမှလည်းမလုံပေါင်းမလုံလောက်ဘူးဟုတ်တယ်ဘာလို့လဲဆိုတော့အဲ့ဒီလိုနဲ့လည်းဘာမှပြဿနာဖြစ်ခဏမရှိဘူးပြီးတော့လည်းသူ့မှာသမီးမိန်းကလေးတွေမွေးထတာမိခင်တယောက်ပေါ့နော်မိခင်တယောက်စိတ်နေတော့ဒီလိုလုံးမှာမဟုတ်ဘူးဆိုတော့အားမျိုးလေးပေါ့နော်တန်တရာတော့ရှိသူတို့တမိသားစုလုံးကရောကလေးရှိတာကိုသိနေတာအနည်းဘလို့ထင်လဲသမီးရဲ့အနည်းတော့သိရလို့ပဲအတွက်ဘာလို့လဲဆိုတော့ area အကျယ်ကြီးမဟုတ်ဘူးလေသမီးနော်ဒီတိုက်ခန်းလေးနဲ့ပါပဲလေနော်ဘာတော့ဒီကလေးစားဖို့တောက်ဖို့အတွက်လုပ်ပေးရမယ်လေနော်အခင်းကြီးခင်းလေးသွားတာအစလုပ်ပေးရမယ်လေအဲ့တော့အဒီအနေနဲ့ကတော့သမီးတယောက်လည်းသိတယ်ယောက်ျားလည်းသိတယ်အဲ့လိုပဲဒီဟာနဲ့ပတ်သက်ပြီးတော့အနီတို့အကြီးမားဆုံးရခဲ့တဲ့သင်ခန်းစာကဘာများဖြစ်မလဲ။ဟောကုလူချင်းဆိုပြီးတော့ချိန်ချလို့မရတော့ဘူးပေါ့နော်။စီးပွားရေးနဲ့ငွေချင်းနဲ့အဲ့လိုပေါ့လိုအပ်လာရင်မလုပ်ဘူးလို့မပြောနိုင်တော့ဘူးပေါ့နော်။ဒါကသင်ခန်းစာပဲပေါ့။ဟုတ်ပြီဟုတ်။အခုဒီပေါ့ဟိုဆိုရှယ်မီဒီယာမှာသာအများကြီးတက်မလာရင်ဘယ်လိုဖြစ်သွားနိုင်မယ်လို့ထင်လဲ။ဆိုရှယ်မီဒီယာပေါ်မှာမတက်နိုင်ရင်တော့အများကြီးပေါ့ဖြစ်သွားနိုင်ပါတယ်ဖြစ်သွားနိုင်ပါတယ်ဆိုတဲ့နေရာမှာဘာလို့လဲဆိုတော့သူတို့မှာကအကြံပြုရရှိသေးတာပါရှိသေးတာဘာကြောင့်အဲ့လိုပြောနိုင်လဲဆိုရင်ပေါ့ဒါကတော့ကျွန်တော်ကတော့ကလေးကိုသွားခေါ်တော့ကျွန်တော်မပါခဲ့တဲ့အတွက်ကျွန်တော်မသိဒါပေမဲ့ကျွန်တော်ဖေတို့မေတို့နဲ့ကျွန်တော်ညီတို့နဲ့ပါတော့ပြန်ပြောကြတယ်မှာအဲ့ဒီမှာဟိုကလေးထားတဲ့အခန်းထဲမှာဟိုပေါ့ပြီးတော့အိပ်ပြီးရှိတယ်ကလေးတယောက်ကတော့အသာလေး
ထည့်ခေါ်သွားလို့ရတဲ့အနေထားပေါ့ဒီတော့ကသူတို့မှာကားကြီးရှိတယ်အဲ့လိုဟာမျိုးနဲ့ဆိုင်သူတို့ခေါ်သွားပြီးခုနောက်မှမှာသူကားကြီးဆိုင်ကြီးလည်းရှိတော့ဘာလို့ဆိုတော့နောက်ပိုင်းမလွတ်တာလည်းပါလိမ့်မယ်အားလုံးဝါပြီးလို့ဆိုတော့အများကြီးအဆုံးထိဖြစ်သွားနိုင်ပါတယ်သိုးသုံးထိဖြစ်သွားနိုင်ပါတယ်အခုနေဒီအခုသားလေးပြောင်းဆုံးသွားရတယ်ပတ်သက်ပြီးတော့ဟိုပေါ့နော်ဟိုပထမဆုံးသားနဲ့ပြန်တွေ့တဲ့အချိန်မှာသားကအခုပြောတဲ့စကားလေးကမဖြစ်နဲ့ဟိုပထမဆုံးတွေ့တယ်ကျွန်တော်ဟိုတွေ့တော့သူတို့တွေ့တဲ့ခါနဲ့ဝင်မယ်ဆိုတော့သူ့ယောက်ျားကျွန်တော်လက်လန်းဆက်ပြီးတော့ပေါ်ဟာကိုယ်ကွယ်မျိုးကျွန်တော်ရှင်းပြအောင်မယ်ဘာညာနဲ့ဆိုပြီးတော့ကျွန်တော်လည်းစိတ်ကပေါ့နေတာဒါပေမဲ့ဟိုဘေးလူရဆိုပြီးတော့အသေးသေးထားပေါ့ဗျာကလေးကဟိုဘက်မှာဆိုလို့ကျွန်တော်ကလေးပဲမေတို့အိမ်မဲ့လိုက်သွားတယ်ပေါ့အပေါ်လဲရောက်တော့ကျွန်တော်လည်းမြင်အောင်ကလေးကမှတ်မိတယ်ဗျာသူပေးတဲ့ဆိုပြီးတော့အရန်ပေါ့အရန်ဝမ်းတာတာပေါ့နော်ကိုသားသမီးဒီ9ရက်လောက်တခါမှလည်းမခွဲဘူးပြီးတော့အရန်အဲ့ဒီရှေ့မှာဖြစ်နေတဲ့ပူဝင်ဒုက္ခတွေကလည်းအများကြီးဖြစ်တာတွေမှာပြန်တွေ့တော့ဟိုအရန်ဝမ်းတာပြီးတော့ဟိုလေထခုံပြီးတော့ကလေးကိုဟိုပါပြီးတယ်အရင်ဆုံးကလေးကတော့ကျွန်တော်ခေါ်တော့ပေးပေးတဲ့ဆိုပြီးတော့အဲ့လိုခေါ်ပါတယ်ခင်ဗျာဟုတ်ကဲ့ပါ။အခုနောက်ပြီးခုကကလေအကိုတို့နဲ့တွေ့ပြီးချင်းမှာ तू လှုပ်ချင်တာလေးတွေပြောလား तू လှုပ်ချင်တာလေးတွေအကိုဘာတွေ live လုပ်ပေးဖြစ်လဲ။ဟုတ်ခုဟိုပါပေါ့ तू ကိုကျွန်တော်ဒီပျော်ပျော်လေးပဲထားတဲ့အရင်ကျွန်တော်တို့နဲ့မိသားစု family type လေးပြန်ပြီးတော့ normal ချင်းလေးပြည့်အောင် तू ကိုလှုပ်ပေးတယ်။လှုပ်ပေးတယ်ဆိုဖေဖေဟိုဟာအမြဲတမ်း तू ကအမြဲတမ်းပူဇော်ရှင်နဲ့ဖေဦးပဲပူဇော်တာ။ဖေဖေသားရိုးရိုးအယုတ်လိုချင်တယ်အေးဝယ်ပေးမယ်။ဖေလှုပ်ပေးမယ်ပြီးဒီနေ့ဆိုနေ तू လည်းလိုပါဟိုနောက်နေ့ကြရင်ဖေဖေကစားကွင်းသွားခြင်းနဲ့ဘာသွားခြင်းနဲ့ဟိုဆရာမကြီးကလည်းပြောထားတယ်ကလေးကိုစိတ်ပြေအောင်ကပြန်ပြီးတော့သူ normal ပြအောင်ပြန်လုပ်ပေးပါသလိုဟိုကသူအဲ့လိုပူဇော်ထားရလေဆိုစီစီတယ်ပေါ့လေဟုတ်အဲ့လေသူလုပ်ပေးအောင်ပါပေါ့ပြောပါခင်ဗျာအခုအနေနဲ့ဒီဖြစ်စဉ်ကနေပြီးတော့မှအကြီးမားဆုံးရခဲ့တဲ့သင်ခန်းစာလေးရအောင်ဟုတ်အကြီးမားဆုံးရခဲ့တဲ့သင်ခန်းစာရင်တော့ဗျာဘသူဖြစ်ဖြစ်ကိုဟိုပေါ့ဘဘာလူမျိုးဆိုတာယုံလေကြတယ်ယုံလေကြတယ်ဒီသားဆိုတာလည်းကျွန်တော်တို့ဆိုတာမိသားစုတစ်ခွဲနေလာကြတဲ့ဟာကြီးနေတယ်လို့နေလာကြတဲ့ဟာကြီးဒါမဲ့လေသူတို့မှဘလို့အခက်အခဲရှိတယ်ဒုက္ခရှိတယ်ဆိုတာကျွန်တော်တို့မသိဘူးလေတော့တကယ်တကယ်သူတို့မှရှိလာတဲ့ခါကျရင်လူဆိုတာကမလုံတင်တာလုံတင်တာရင်သူတို့မစင်စားတော့ဘူးဟိုသူတို့ကိစ္စပြေလည်ဖို့အတွက်ကိုလုပ်တယ်အဲ့တော့လူတိုင်းကိုဟိုလူတိုင်းကိုဆိုတာကယုံကြည်ဟိုတနည်းအမြဲထားမယ်လို့ပြောမှာသတိထားပေါ့ထောက်ကြည့်ပေါ့လုံးဝကြီးလက်လွတ်စပယ်ယုံကြည်မှုမထားပါနဲ့လို့ဘာလို့ဆိုဖြစ်လာလို့ရှိရင်နောက်ဆက်တွဲရဟိုအကျိုးကြီးအများကြီးအဆိုးကြီးလည်းဖြစ်သွားနိုင်တယ်အဲ့တော့အားလုံးကသတိထားကြဖို့ပေါ့ရနေပဲဟုတ်အဲ့ဒီသင်ခန်းစာတစ်ခုတော့ရပါတယ်ခင်ဗျာအနည်းဟုတ်ဒီကလေးလေးပြောက်တာနဲ့ပတ်သက်ပြီးတော့ဟိုတနိုင်ငံလုံးလည်းပူပန်ပေးကြတယ်ဝိုင်းပြီးတော့ပေါ့နော်နောက်ဒီပဝင်းချင်းမိသားစုအပေါင်းပူပန်တယ်အဲ့ထက်မှာအန်တီရဲ့ပူပန်မှုကရောဘလောက်ပမာဏထိဖြစ်သွားလဲအနည်းဒီရဲ့ပူပန်မှုကတော့တမီးရဲ့ကိုသားတမီးကကိုယုံကြည်စိတ်ချပြီးတော့လက်အပ်ထားတဲ့ကလေးအန်တီရဲ့နေဦးလေးအဲ့လိုဖြစ်သွားတဲ့အချိန်မှာအဲ့ဒီမှာပူပြီးတော့ဘယ်လိုကောင်းလဲအဖွားရည်တရားအမိနဲ့လေပူပြီးတော့စိုးရင်နဲ့စိုးရင်နဲ့ဟိုပူလာတော့ဒီဘာနဲ့ကိုပြောမှမသိတော့ဘူးအဲ့ဒီရင်းနေတစက်စက်ကြုံနေအိမ်လည်းမအိမ်နဲ့မစားလည်းမစားနိုင်ဘူးငါနီးဒါပေမဲ့ကိုယ့်ရဲ့ခံကြက်ကတော့ငါနီးတဲ့ငါရင်နဲ့ကိုပြန်ရောက်တယ်အဲ့လိုဆိုတဲ့ခံကြက်ကလေးနဲ့အဲ့ဒီတရားရှင်ကိုယ်နဲ့ဆူတောင်းနေတဲ့ကြာတဲ့ပူပြီးတဲ့တော့တိုင်းတစ်ကြီးလုံးကလည်းအဲ့ဒီမျိုးလေးကိုမြစ်တာထားပြီးတွတ်ပေးနေကြတော့ဘယ်နည်းနဲ့မဆိုဘူးမြစ်တာကြမ်းနဲ့ပြန်ရောက်လာမယ်ဆိုတဲ့ယုံကြည်ချက်လေးတော့ထားတယ်အဆုံးဆုံးတော့အဲ့ဒီကိုယ်မထားဘူးဟုတ်ညီးပြောက်တာထက်အနည်းမှနောက်ထပ်ဘာတဆန်ထပ်ပူပန်ရတာရှိသေးတယ်တောင်းပူပန်ရတယ်ဘာလို့လဲဆိုတော့သားကြီးကသူ့သားကိုတအားချစ်တယ်နော်သူ့သားကိုဟုတ်မအေးပဲမချစ်ဘူးမဟုတ်ဘူးချစ်တယ်ဒါပေမဲ့ဘဲဟိုသွားသွားဘဲဟိုတားကဒီသားနောက်ဆုံးသမီးရဲ့ကလေးကနောက်ခွင်းနောက်ဖြစ်သွားခြင်းတော့မဖြစ်ဖြစ်ရှိမှဒီစီတဲ့မှာအဲ့အရာမျိုးလေးတွေပေါ့နော်။တားကလည်းတောင်းကိုတအားချစ်တယ်။ဘဲသွားသွားပေါ်တာ။ဘဲသွားသွားအဲ့လိုဆိုတော့သူတို့တားဖားရဲ့ချစ်ချင်းကိုလေဟိုဘလို့ပြောရမှာမဟုတ်အဲ့လိုမပြောဘူးသူရဲ့။အဲ့တော့တားအတွက်တဲ့အတူစိတ်ထဲမှာမကောင်းဘူး။နော်။စိုးရိမ်ရဲ့သူတခုဖြစ်သွားမှလည်းစိုးရဲ့။သူတားစိတ်နဲ့ဟုတ်အဲ့ဒါမျိုးပေါ့အနီးကဆိုနှစ်ဆက်ပူပင်ကြီးကနှစ်ဆက်ပူပင်ရတာပေါ့တမီးရဲ့ဘာလို့တော့ကိုယ့်လက်ထဲကနေပြောက်ကြတော့ကိုတောင်းဝင်ကြီးရဲ့လေဟုတ်နော်ကိုတောင်းဝင်ကြီးရဲ့ဟုတ်အဲ့ဆိုရင်ညီပေါ့အခုအနီးတို့ကတော့ဒါကံကောင်းနေပြောရမှာပေါ့နော်သားလေးပြန်တွေ့တယ်မိလေးပြန်တွေ့တယ်ဆိုတော့အဲ့ဒီလိုမျိုးခုဒါလူပြောက်တာအများကြီးဖြစ်နေတဲ့ကလေးလူကြီးမျိုးစုံပေါ့အဲ့ဒီဘက်မှာလူကြီးပြောက်တာထက်ဒီအရွယ်ငယ်တဲ့ကလေးလေးတွေပြောက်သွားတာနဲ့ပတ်သက်ပြီးတော့အနီးတို့အနေနဲ့အဲဆူတောင်းစကားလေးဘယ်လိုမျိုးပြောချင်လဲတက်ဦးစီပြောပြပါအောင်ရှင်ဖို့ကနေစပြောပြပါအောင်နော်အဲ့လိုပေါ့နော်။ဘာပဲဆိုတော့ကျွန်တော်တို့ကအဖို့ဆိုတော့သူ့စကားလေးလည်းရှိရပါတော့။တာသမီးချင်းမေးအနေနဲ့သူ့စကားလေးရှိတာပေါ့။အဲ့ကျွန်တော်ကလည်းကျွန်တော်ပြောတာမှမိနစ်ပိုင်းလေးနဲ့ပျောက်သွားလိုက်တော့ဝမ်းနဲ့ပက်လက်ရှိပြတာပေါ့နော်။ရှာတယ်အဲ့ညဆိုရင်လုံးဝအိမ်မကျော်စားမဝင်ဘူး။ဒုတိယတည့်ရက်လည်းစားမဝင်အိမ်မကျော်ပဲ။တတိယတည့်ရက်ကျတော့လည်းကျွန်တော်စဉ်းစားလာပြီ။ဘယ်ဟာဒီဘယ်ဟာဒီကဖြစ်နိုင်ပြီးရှိတယ်ဆိုတာပေါ့နော်။အဲ့တော့အခုဟ
ါပဲပြောပြောကိုဘာသာလေးရောက်ပေါ်တော့ခုကျွန်တော်မိလေးဖြစ်လိုက်တော့မှာဘာသာပေါင်းလို့ပါဘာသာပေါင်းဆိုတာအလုံးစုံပြောတယ်ဒါ Facebook ဒီမှာတွေ့ခဲ့ရတော့အရန်ကိုလည်းဝမ်းသာတယ်ပေါ့နော်ကြည်နူးမိတယ်ပေါ့ဘာပဲပြောဒီမီဒီယာဖြစ်ကြည့်ပါတကမာလုံးတော့မှာပြန့်နှံ့သွားတာပေါ့နော်တော်ဗမာပြည်တပြည်လုံးတော့မဟုတ်ဘူးဒီဘနိုင်ငံတွေတိတော့ကျွန်တော်တို့ဒီတဲ့ငင်းကြီးပြန့်သွားတယ်အဲကြောင့်မီဒီယာတွေကိုလည်းအခုပဲလက်ရှိပြပြနေတဲ့ကြောင်းနေတဲ့ကလေးတွေဘာပဲပြောပြောမီဒီယာဝေဒီကိုအတူတူတောင်းပါကိုတယောက်တည်းလည်းကြိတ်လို့လို့မရဘူးဘာလို့နိုင်ငံအတွင်းကိုနှံ့တောင်းချဖို့ဆိုတာမလွယ်ဘူးအဲကြောင့်မို့အခုကြဘာပဲပြောပြောဟိုကလေးငယ်ကြီးရှိတဲ့အရာတော့ဒီနေ့ပြန်ဆက်ကြပါတော့နော်တန်တယ်နဲ့ပြန်ဆက်ကြပါခေတ်ကာလအခြေအနေရဒီကြောင့်မို့လေဖြစ်တတ်တယ်ဒီလိုအဟုကျွန်တော်တို့ကလေလေကြီးသူတိုင်းလူတွေကဒါမျိုးတွေလုတ်ချလာကြတော့ဒါကြောင့်ဟိုကတရားဥပဒေတိုင်းကတော့ကျွန်တော်တို့ကပြန်ဆိုင်ရတော့အရင်ဆိုင်ရင်ဘာလို့ကျွန်တော်တို့မြည်လေးလဲတွေ့ရောပထမကျွန်တော်တို့မြည်လေးနဲ့ပြောက်တဲ့ကလေးမလေးကဟောတော့ဒီလားပို့တယ်ဆိုတာတရင်ကြလာဒါတွေကဒီလူတွေရဲ့ပြန့်နှံ့မှုပေါ့အဲကြောင့်အရင်လဲကျေးဇူးတင်တယ်အခုတွေ့လဲတွေ့လိုက်ရောကျွန်တော်ဆိုလို့ရှိရင်မဆားနိုင်နဲ့ကျွန်တော်တို့ယောက်ျားတွေဆိုတော့ချက်ချင်းမျက်ရည်မကြဘူးညကြမှာပြီးပြီးဆိုတော့ဆက်ကြတယ်ဆိုတော့တွေးပြီးတော့ဒီလုတ်တာလေးတွေမျက်စိတွေမြင်းနေတယ်အဲ့အလိုပါနော်အဲ့တော့အခုမီဒီယာတွေအားလုံးကိုလည်းအရန်ကြည့်စုတင်နေပါတော့ဒီသူလူတို့ကိုလည်းအရန်ကြည့်စုတင်နေပါတို့ရတော့ဒါမှဆက်အကုန်လုံးတရားရိုက်ချက်စင်လေးလုပ်ပေးကြသူတောင်းပေးကြအဲ့ဒီဒီသူလူတို့ရဲ့မေတ္တာတွေလည်းပါတာလေဟုတ်အဖွားရောဒီလိုမျိုးတခြားပျောက်ဆုံးနေတဲ့ကလေးတွေနဲ့ပတ်သက်ပြီးတော့ဘယ်လိုလေးဆူတောင်းပေးစင်လဲဘွာကိုမီးလေးပြန်ရသလိုပေါ့နော်သူတို့လေးလည်းအများဆုံးမိဘရင်းလို့ပြန်ရောက်ပါစေဆက်ဆုံးမှုတွေလည်းအေးအေးချမ်းချမ်းနဲ့ပြန်ရောက်ပါစေအကူကရောဘယ်လိုလေးစီတောင်းပေးဆက်နေတယ်ဘောသူသားသမီးကျွန်တော်တို့ကြောက်တော့ခံစားရတဲ့အကူအဲ့ဒါလေကိုကိုတိုင်းအတီဆုံးခံရဖြစ်ခဲ့ပြီးရတဲ့အတွက်ကိုပြန်ရတဲ့ခါမှာတဲ့ဝမ်းသာရတဲ့ပီတိအဲအဲ့ဒီဟာကိုလေကိုကိုတိုင်းလည်းခံစားပြီးတော့သိသွားပြီအဲ့တော့ပြန်တဲ့မိဘကြီးလည်းကြောက်နေတဲ့မိဘကြီးလည်းရှိတယ်အများဆုံးပြန်တွေ့ပါစေလို့သူသူလဲဆုတောင်းပါတယ်ပြန်လဲတွေ့မယ်လို့ကိုကိုကိုလည်းယုံကြည်ချက်ထားကြပါလို့သူလဲဆုတောင်းပေးပါတယ်လို့ပြီးရင်လည်းအားလုံးကအခုကျွန်တော်သားလေးပြန်ပြည့်တဲ့ဆိုရယ်အားလုံးရဲ့ဝိုင်းဝန်းစူးစမ်းမှုကြောင့်အားလုံးရဲ့မေတ္တာရဲ့ကြောင့်ဖြစ်တာအဲ့တော့အားလုံးစုပေါင်းလို့ဆိုရင်တော့ဒါပဲပြီးတော့တကယ်ကလေးတွေပြန်တွေ့မှာပါလို့ပြန်တွေ့လို့ရှိရင်သာသမီလေးကိုပြီးဆိုင်ကြပါဟိုသူကျွန်တော်ရဲ့ဖြစ်ရက်ကိုသင်ခန်းစာယူပြီးတော့ဒီယုံအားစအယုံကြပါနဲ့လို့ဟိုအားလုံးနဲ့အမြန်ဆုံးပြန်တွေ့ပါစေလို့ဆုတောင်းပါတယ်